ကဘာနေပြင်းစောင်းကြုံများတင်းစသိန်းခါတိခတ်ပြတာယာနာပြောမျက်စိမရှာဖွေကြစို့လမ်းတွေမန်တွေဂုံတွေတင်းမလားအရာရာကိုအလျှော်ပေးသွားမလားမြေပုံမပါတဲ့တို့ရဲ့ဘဝရှာဖွေကြစို့လမ်းတွေလဲလမ်းလမ်းမဲအစုံများလောက်အောင်သွားကြစို့နော်လဲလမ်းလမ်းမဲမိတ်ဆွေသွားစို့နော် ဘာပေါ်မှာလူသားတို့ရဲ့နေပုံထိုင်ပုံနီးများတဲ့ပုံစံတွေကအမျိုးမျိုးပဲရှာဖွေကြစို့လမ်းတွေမမှန်ကန်ကန်သွားရင်တို့လမ်းမာတဲ့ရောက်ခဲတော့တန်းစင်တွေနဲ့ထိမ့်သိမ့်ရဲ့ရှာဖွေကြစို့လမ်းတွေအလေလမ်းလမ်းမဲအစုံများလို့အောင်သွားကြစို့နော်အလေလမ်းလမ်းမဲ သွားစုံတော့အလေလမ်းမဲ့ချီသွားစုံတော့လူသက်တော်ရီကောင်းကျိုးအတွက်ထောင်စင်မှန်ကန်လွန်လာတဲ့ကဲတင်သွင်းသင်ဗုဒ္ဓရဲ့ရှာဖွေကြစုံလမ်းတွေကိုယ်တိုင်သင်ယူဆောင်ကြသော ရှင်တော်ရှင်တော်မြတ်ဗုဒ္ဓရဲ့ပေါ်တော်မူရာမျက်စိမှရှာဖွေကြစို့လမ်းတွေအလေလမ်းမဲအစုံများလွတ်အောင်သွားကြစို့နော်အလေလမ်းမဲမိတ်ဆွေသွားစို့နော်အလေလမ်းမဲအစုံများလွတ်အောင်သွားကြစို့နော်အလေလမ်းမဲချီသွားစို့နော် Mesima ti da ye ti do mya, mesima ti da ye ti.